အမျိုးသမီးတွေကြီးတာပါတဲ့ဒီလေးချောင်းရံကာကွယ်ရေးအဖွဲ့ကိုဘူချာ witches ဘူချာဆုံးမများလို့ခေါ်ပါတယ်ယူကရိန်းနိုင်ငံခီးမြို့အနီးကဘူချာနယ်မြေလုံခြုံရေးစေနာဝန်ထမ်းကာကွယ်ရေးတပ်ဖွဲ့တွေထဲမှာအမျိုးသမီးလက်နက်ကိုင်အဖွဲ့တွေပါဝင်တာဖြစ်ပါတယ်အခုဖြစ်ခဲ့နေတဲ့အမျိုးသမီး၃ယောက်ကတော့ဧပြီလကစပြီးတော့ပါဝင်လာကြတဲ့သူတွေပါသူတို့အားလုံးရဲ့အတိတ်အရွယ်ချက်ကခေဗီဒီတာတဝိုက်ကိုရုရှားဖြစ်လွတ်တဲ့အီရန်လို့ရှာဟက်ဒရုန်းတွေကိုပြစ်ချဖျက်ဆီးဖို့ဖြစ်ပါတယ်။ဇီဂါအမှတ်စိတ်၃နဲ့အမျိုးသမီးတပ်ဖွဲ့တပ်မှုတအူကတော့အသက်38နှစ်အရွယ်ရဲဝင်တန်းဟောင်းတယောက်ဖြစ်ပြီးအသက်10နှစ်အရွယ်သမီးတယောက်မိခင်လည်းဖြစ်ပါတယ်။ပုံမှန်အားဖြင့်ကတော့အခြေအနေတစ်ခုကိုအလျင်မြန်တုံ့ပြန်နိုင်တဲ့သူတွေဖြစ်အောင်လေ့ကျင့်ပေးရပါတယ်။တပ်မှုတယောက်အနေနဲ့လိုအပ်ရင်စခန်းကနေအမြန်ဆုံးထွက်ခွာနိုင်အောင်စီမံရတာလက်နက်တွေကိုအချိန်မီမှန်မှန်ကန်ကန်တပ်ဆင်ထားတာရှိရလားဆိုတာနဲ့တိုက်ပွဲအတွက်အဆင်သင့်ဖြစ်မဖြစ်ဆိုတာတွေကိုကြီးကြပ်စစ်ဆေးရပါတယ်။တိုက်ခိုက်ရေးမရှင်အတွင်းမှာတော့မက်ဆင်းစက်တနက်တွေတက်ဆင်ထားတဲ့ pickup car တွေကိုသုံးပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကမ္ဘာစစ်ကြီးတွေမှာပါသုံးလာခဲ့တဲ့ဒီလက်နက်တွေကရှာဟက်ဒရုန်းတွေကိုတိုက်ခိုက်ရမှာထီရောက်ပါတယ်။ရှာဟက်ဒရုန်းတွေကိုတော့ရုရှားကညဘက်တွေမှာပစ်လို့တိုက်ခိုက်လေးရှိတာပါ။ညနှစ်နာရီလောက်လေကြောင်းရံသတိပေးချက်အတန်းထွက်လာတာနဲ့ဒီအမျိုးသမီးတက်ဖွဲ့တွေတိုက်ခိုက်ဖို့ပြင်ကြပါတယ်။အမျိုးသားတက်ဖွဲ့တွေကလည်းလက်နက်တွေကိုကူညီသယ်ယူပေးကြပါတယ်။အသင့်ဖြစ်ပြီးဆိုရင်တော့ပစ်ခတ်ဖို့ဇီဂါကြက်မှုကအမိတ်ပေးပါတယ်တိုက်ခိုက်နေတဲ့အချိန်မှာလဲဒီဒရုန်းတွေရဲ့လှုပ်ရှားမှုကိုဇီဂါတက်မှုကအထူးတက်ပလက်နဲ့စောင့်ကြည့်ပါတယ်ဒီနေ့2024ဇွန်လကုန်အထိရုရှားကယူကရိန်းကိုပစ်ခတ်တဲ့ရှာဟက်ဒရုန်း2300နီးပါးရှိတယ်လို့ယူကရိန်းလေကြောင်းရံကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်ဒီထဲက5ပုံ4ပုံကျော်ကိုအခုဒီဇီဂါတက်ဖွဲ့လို့ရွှေပြောင်းတက်ဖွဲ့တွေကပစ်ချနိုင်ခဲ့တယ်လို့လည်းပြောပါတယ်ဇူလိုင်လမှာရင်ဇီဂါတက်ဖွဲ့ကပစ်ချတဲ့ရှာဟက်ဒရုန်း3000ရှိတယ်လို့ဇီဂါတက်မှုတူကပြောပါတယ်။အလားတူတခြားအဖွဲ့တွေကလည်းအခုလိုဒရုန်းတွေအများအများကိုပြစ်ခတ်နိုင်ခဲ့တာပါ။ Ci noci blisko 40 shahedimo taku alo Ukraine ပြည်တွေကိုတညာတဲ့ရှာဟက်ဒရုန်းအစင်40လောက်နဲ့တိုက်ခတ်တာပါ။ဒါပေမဲ့တစင်းမှမထိမှန်ခဲ့ပါဘူး။ Pucha Witches တက်ဖို့ဝင်နေဟာတိုက်ခတ်မှုတွေပြီးလို့စခန်းပြန်ရောက်တဲ့အခါမှာလည်းပုံမှန်တိုက်ခတ်ရေးတင်တဲ့တွေကိုတက်ကြပါဗျ။ Russia Ukraine စစ်ပွဲစစ်ပြန်တွေကပို့ချပေးတာပါ။မြေမြုပ်မိုင်းဖေရှားနီအရေးပေါ်စေကုသနီအပြင်အပြစ်ခတ်လေ့ကျင့်တာတွေကိုမနာတဲ့လုပ်ကြရတာဖြစ်ပါရဲ့ရှင်